Hello， 大家好，阿龍嘅明啦吧。မကြခင်မှာနှစ်တစ်ရောက်တော့မှာဆိုတော့နှစ်တစ်နဲ့ပတ်သက်တဲ့စုတောင်းစကားလေးတွေကိုလေ့လာကြည့်ရအောင်။新年快乐，新年快乐，နှစ်တစ်မှာပျော်ရွှင်ပါစေ။恭喜發財，恭喜發財，ချမ်းသာကြွယ်ဝပါစေ။歲歲平安，歲歲平安，နှစ်တိုင်းငြိမ်းချမ်းပါစေ။財源廣進。財源廣進，ပတ်စံများများဝင်ပါစေ။心想事成，心想事成，စိတ်ကူးတွေအောင်မြင်ပါစေ။平安順利，平安順利，လုံခြုံအေးချမ်းပြီးအလုပ်အကိုင်းစီးပွားရေးတွေအောင်မြင်ပါစေ။年年有餘，年年有餘，နှစ်စဉ်နှစ်တိုင်းကြွယ်ဝချမ်းသာပါစေ။